မင်္ဂလာပါ။အာညီမကိုနှစ်သမီးရနိုင်ငံခြားမှနေရမိပါရင်ညီမ graduation ပြီးပါတော့နော် college ပြီးပါရန်ကုန်ပြန်လာပြီးတော့အလုပ်လာလို့မရစဉ်းစားထားပဲဒီကိုပြန်လာတာပေါ့။အာညီမဟိုမှာကျောင်းပြီးခဲ့ကိုနှစ်သမီးဆိုတော့၄တန်းထက်တော့စတက်တာပေါ့နော်။စတက်စနေတန်းထိတက်တယ်ပြီးတော့ college တက်တယ်။ psychology ဘွဲ့နဲ့ပြီးတော့ဒီကိုပြန်လာတယ်။ကျန်နေမှာနေကြရတယ်ဗျာလေ US မှာနေကြရရှင်ဒီနေ့ပါရကွာချောင်းရအဖိုးမကြီးကြောင်းမဲ့တက်ခဲ့ရဆိုတော့လေခလေးဘွားဟိုမှာဖြတ်တန်းရပို့ပြောပို့လဲပြောရပေါ့နော်သွားစရာလည်းအများကြီးရှိရတငယ်ချင်းတွေလည်းအများကြီးရှိရဒါပေမဲ့ဒီရန်ကုန်မှာကြတော့မိသားစုနဲ့နေရဆိုတော့နှွေချင်းမှုပို့ရှိရတငယ်ချင်းတွေကလည်းညီကုံမောင်ဓမ္မရဲ့အမရဲ့လို့ဖြစ်နေရပို့ပြောပေါ့နှွေချင်းမှုပို့ရှိရပေါ့ဆံရုပ်တာကြတိုင်းပါလေ2013ထဲကအဲ့ကောအနည်းငယ်ရလုံးမှာလားညီမညီမအဲ့လိုအမှုပညာဆိုတော့တီးတန်ရောအဲ့လိုညီမမလုပ်ဘူးညီမတငယ်ချင်းတွေပါရိုက်တာတော့အဲ့လိုညီမအကိုတို့ပါတော့ကိုဟဲလေးတို့ပါတော့ခေါ်ရိုက်လို့ရှင်တော့ညီမရိုက်ပေးရဲ့တငယ်ချင်းတွေပါရိုက်ခိုင်းတော့ commercial ပါရိုက်ပေးဟိုလိုမျိုးတီးတန်ရောမလုပ်ဘူးပြောထဲတော့ကိုဟဲလေးဆိုကိုဟဲလေးနေရညီမတောင်းခဲ့ကြတယ်ဟုတ်လားအဲ့လုပ်ပါအောင်ရှင်းလုပ်ပါအောင်ဘလို့တော့အခုမှပဲတီးလိုက်ရယ်ကိုဟဲလေးညီမဘာမလဲဆိုတော့ตูนเนี่ยอ่ะเออเมเบ็กก็ตัวอ่ะป่ะเนาะตูนเนี่ยหมอธรรมะเลยสู้ตูนตะคาเนี่ยขอโลชั่นอ่ะไอ้โหใหญ่แต่ตะเงเจอโกยไปขอเลยนะป่ะเนาะตะเงเจนี่ขอแล้วย้ายไปอ่ะโหโหเหมือนว่าตีตันเนาะเนี่ยคุณอ่ะตูนเนี่ยได้เปล่าเลยตะเงเจแล้วก็ไม่ใช่เนาะญาติอ่ะญาติอ่ะอติญถั่วล่ะตึกไม่ใจกูญาติตะเงเจ group of small friend เนี่ยญาติ hang out หลุดแกอติญาติญาติตึกต่อมาทรัพย์ผิดกูป่วยไปแล้วสิเนาะตัวอ่ะไอ้อนุญาตวาสนาปู่อ่ะจ้ะเนาะคือสิอ่ะปาล่ะအညီမဝါနာပေါ်ကအဲ့လိုဘသူရှိရပါလဲမဟုတ်အဖေမင်းမင်းရောက်ဆုံးမိပါရေရလဲအလုံးမလောက်ခိုင်းစေချင်အောင်မကြိုက်ဘူးသူကအဲ့လိုတမီတင်ဦးတော့တမီလည်းဖြစ်တော့လေစပါလိုက်ချမှာနေရသူတို့မကြိုက်ဘူးအေးစီပဲနေခိုင်းတယ်ဒါပေမဲ့ကိုပေါ့ကိုပဲအဲ့လိုတငယ်ချင်းတွေကလည်းပါတော့ကိုလည်းရောပါွာဟုတ်ဟဲ့လေမျိုးပါအဲ့ဒါဦးလေးညာမို့ရတာရောပြောလို့ရမလားအာပြောလို့ပြောအကိုဝင်ရဟုတ်ရအကိုဝင်ဟုတ်ပြောလို့လည်းရပါတယ်မောင်နှမရေလည်းအများကြီးအညွှန်းပြန်လာပါပဲဆိုတော့ပြောလို့ရပါတယ်ဒီလိုရှိအောင်လည်းမိတ်ဆက်ပြပါဦးရှိရတချို့ဥစားတငယ်ချင်းတွေကလည်းအများကြီးရှိရပါတော့ကိုဟဲလေးဆိုမိတ်ဆက်သူ့ဥစားရတငယ်ချင်းတွေဆိုတော့ညီကိုမောင်နှမတွေဖြစ်သွားကြတော့တိပါတယ်တော်တော်များများဟုတ်ကိုဟဲလေးတချင်းကပါလာတယ်ဆိုတော့တချင်းတွေမှာပါဘူးအော် morning မှာချစ်တူမှာပါဘူးအဲဟုတ်ပါတယ်အဲ့ဒီဆန်ပောက်ခဲ့တော့ဟုတ်ကိုကိုရဲ့အမှုပညာကိုပြန်သုံးသပ်မယ်ဆိုရင်ဘယ်လိုသုံးသပ်ပြီလဲကိုကိုရဲ့အမှန်တိုင်းပြောရှင်တော့ကိုကိုကတော့တော်ရဲ့ပေါ့နော်ဒါပေမဲ့အမှန်ပြောရင်သူ music taste နဲ့ကို music taste နဲ့မတူနည်းနည်းกว่าတယ်တော်လေးกว่าတယ်ဟုတ်ကဲ့လေဘယ်လိုလဲဆိုက်တာညီမကအဲ့လို music ကိုအဲ့လိုနားထောင်တက်တယ်ဆိုတာအကျင့်မရှိဘူးတချင်းဘာလူတွေပါဘူးမှမရှိဆိုတော့တချင်းဖွင့်ထားတယ်ဒါပေမဲ့ music ဆိုပြီးအဲ့ beat လည်းအတန်မကြားဘူးအဲ့လိုကိုယ့်ကို memorize beat ဆိုတာဘာမှမသိဘူးအဲ့လိုအတန်လေးပဲကြားတယ်အဲ့လိုဖွင့်ထားရုံပဲရှိတယ်ဟိုလို music ဆိုတာမကြိုက်ဘူးအဲ့လိုထိအကွာရ music တော့အလဲဟုတ်တယ်ဟုတ်တယ်အဲ့လိုမကြိုက်ကိုကမျိုးတဲ့တယုတ်ဆောင်ဆိုဆောင်းနိုင်တဲ့ဓမ္မုံနေတဲ့တိတ်ရိုက်တာလည်းမကြိုက်ဘူးတယုတ်ဆောင်နဲ့ဆောင်းနိုင်တယ်ဒါပေမဲ့ music လည်းမကြိုက်ဘူးအေးစေးအဲ့လိုဖြစ်နေတာအခုနောက်ဆုံးထပ်ခဲ့တဲ့သူသင်းလေးတော်တော်မှတ်တယ်ဟုတ်နားထောင်ပါလေကြည့်ကြည့်နားထောင်ပါလေကြိုက်လားဆိုတော့မစိုးပါဘူးပေါ့နော်ကိုယ့် taste မဟုတ် music ကို taste မဟုတ်တော့မစိုးပါအကောင်းပါလေကိုယ့်ကိုယ်လောက်တာဆိုအများကြီးကိုယ့်ကိုယ်အပ်ပေးပါလေကိုယ်လေးဆိုငငယ်လေးကကြည့်လားဒီပုံစံလေးတိုင်းပဲနော်ဟုတ်တော့တော့တည့်ရလို့ချက်မြည်ပြချင်းလို့ချက်ဘာလို့ထင်လဲတည့်ရအတူမရမယ်နော်ပြောလို့မရဘူးအဲ့အာစူးလိမ့်မယ်လို့ပြောလို့မရရပြောလို့မရရအကြောင်းရင်းဖြစ်နေရတာပေါ့အော်ဒါကဒါရဆိုတော့ကိုလိုရှင်းနေကိုရှိရလေအဲ့ဘယ်သူမှပြောမပြောအဲ့ secret ပေါ့နော်အဲ့ညီမလေးမလေးလိုရချက်ရှိရပေါ့အဲ့လိုလာနေရှိရပေါ့နော်နည်းနည်းပါပါပေါ့ပြောလို့ရလားပြောကြမယ်အော်ညီမကဘာလဲဆိုရှင်ညီမ face mask ကိုညီမနှိမ့်တိုင်းကတ်တယ်ညီမအပြင်းလို့ရှင်ညီမနှိမ့်တိုင်းပဲအိမ်မှာ home make ကို face mask ကတ်တယ်နောက်ပြီးတော့ vitamin C နဲ့ vitamin E နှိမ့်တိုင်းတောက်တယ်အဲ့ဒါလာနေပေါ့ဟုတ်လေအဲ့လားမဟုတ်ပါဘူးပဲပါပါ။အဲ့ဒါချစ်တဲ့ပိတ်သက်ကြည့်ရောဗာပြောမလဲပေါ့။အမ်ဗာပြပါဦး။ကျေးဇူးတင်ပါတယ်ရှင်။ကျေးဇူးပါ